ကျမခဏခဏလည်းပြောမှုပါလေလူတွေကလည်းငါ့ကိုဘာဖြစ်လို့များအချစ်ကိုကြီးမေးနေတာလည်းမသိဘူးပေါ့နော်ကြဲတော့အချစ်ဆိုတာကိုမြတ်နိုးတဲ့တစ်ပင်တစ်ပင်ဒါမှမဟုတ်ကိုမြတ်နိုးတဲ့တရေးဆန်လေးတစ်ကောင်ဒါမှမဟုတ်ကိုမြတ်နိုးတဲ့လူတစ်ယောက်သာသမီးတော်၎င်းကိုခင်မွန်းတော်၎င်းသို့မဟုတ်လေကိုနှမကိုညီမတော်၎င်းကိုမိဘတော်၎င်းကိုမြတ်နိုးတဲ့အရာကိုမြတ်နိုးတဲ့လူကိုပျော်ရွှင်စေခြင်းပဲစိတ်ချမ်းသာစေခြင်းပဲကျမ်းမာစေခြင်းပဲအဲ့ဒီအတွက်ကိုကဘေးကနေလိုအပ်တာလေးတွေကိုဖြစ်ပေးရတာအဲ့လိုဖြစ်ပေးလို့ဟိုဘက်ကလူဟိုဝမ်းမြောက်ဝမ်းသာရှိရတယ်သူ့ရဲ့ဘဝလေးပြည့်စုံနေတယ်ဆိုကိုကဒီဘက်ကနေကျေနပ်နေရတာလေအဲ့တော့အဲ့ဒါဟာအချစ်အစ်စ်ပဲလို့ကျမထင်တယ်အဲ့တော့အဲ့ဒါဟာဟိုဒါပေးဆက်ခြင်းလားဒါမှမဟုတ်ရယူခြင်းလားအဲ့ဒါတွေကျမတော့ဘာမှမလိုဘူးတယောက်ယောက်သို့မဟုတ်တစ်ခုခုတစ်စုံတစ်ခုပန်းကလေးကအစပေါ့နော်အဲ့ဒါကိုမြေတော်မြောက်ပြီးတော့ကျတော့သူနေ့စဉ်ရှင်သန်ကြီးပြေးနာလေးပေါ့လှပနေတာလေးကုန်တင့်နေတာလေးပေါ့အဲ့ဒါလေးကိုမြင်ရပြီးဘေးကနေစိတ်ချမ်းသာနေရတာအဲ့ဒါအချစ်ပဲလူသမျှအကုန်ဖြစ်ပေးမယ်ပေါ့နော်အချစ်ကတော့ကောက်ကြချက်မရှိဘူးအချစ်ပေါ်မှာတော့ကျမရဲ့အမြင်ဟာတစ်မျိုးတည်းပဲကောက်ကြချက်မရှိဘူးသို့တော့ဝိတုတပုတ်ရေးဖို့ဇက်လန်းပေါ့ဇက်လန်းဇက်ကွက်အဲ့ဒီဟာကတော့နည်းနည်းကွာမှာပေါ့ညီနှုံးကကျမရေးတင်ပါတယ်လို့ထင်တဲ့ဇက်ကွက်ကလေးတကူကအော်အခုတော့ဒါဟာတိတ်မထူးဆန်းပါဘူးရေးစရာမလိုပါဘူးပေါ့အဲ့လိုတော့ထင်မယ်ဒါပေမဲ့အချစ်ပေါ်မှာထားတဲ့စိတ်ခံစားမှုကတော့ဟိုလုံးကလည်းဒီလိုပဲအခုလည်းဒီလိုပါပဲမတောင်းလဲပါဘူးအော်အဲ့ဒါတော့ကျမနဲ့မဆိုင်ဘူးလို့ထင်နေဒါပေမဲ့လည်းပြောမယ်ဆိုရင်တော့တချို့မျိုးသမီးလေးတွေပြောကြလေဆရာမကျမဆရာမရဲ့ပရိသတ်အဲကျမဆရာမစာတွေဖတ်ပြီးတော့ကျတော့ကျမအပြိုကြီးဖြစ်သွားတယ်လို့ဩဒါဆိုတော့ငါဝစ်လိုက်တာပဲလို့ကျမအရင်တုန်းကဒေါခင်ဆွေဦးရဲ့ဝတ္ထုတွေဖတ်တယ်လေခင်ဆွေဦးရဲ့ဝတ္ထုတွေထဲမှာကျတော့သူကအပြိုကြီးဖြစ်ဖို့အားပေးတာမဟုတ်ဘူးဒါပေမဲ့သူ့ရဲ့အမျိုးသမီးတွေကအဲချစ်တဲ့အထင်ကြီးတဲ့လေးစားတဲ့ယောက်ျားတွေအဲယောက်ျားတွေရဲ့စံတွေကတိတ်မြင့်တာပဲလေအဲ့တော့အဲ့ဒီယောက်ျားတွေကိုကျမချစ်တော့အဲ့လိုယောက်ျားမျိုးကိုလိုချင်တာပေါ့နော်အဲ့တော့အခုကိုမရတဲ့ခါကျတော့ဩဒါမေဦးကြောင့်ကျွန်တော်ယောက်ျားမရတာပေါ့နော်အမှန်ဘာမှမဆိုင်ပါဘူးကိုမရလို့မယူလို့မရတာပေါ့နော်ဒါပေမဲ့လည်းကြော်စီပြက်စီပေါ့အဲ့လိုပြောတဲ့ခါမေဦးကအမြဲကြီးလေးရှိတယ်အခုလည်းအဲ့ဒီလိုပဲပြောရမှာပေါ့နော်သူတို့ရဲ့အဲစင်ကျင်သုံးသပ်မှုနဲ့သူတို့အပြိုကြီးပြစ်မယ်လို့စကူဆုံးဖြတ်ထားတယ်ဆိုရင်အဲကျမကနည်းနည်းလေးတွန်းအားပေးတဲ့နေရာမှာတော့ပါမလားမသိဘူးအပြစ်ရှိရင်နည်းနည်းတော့ရှိရင်ရှိမှာပေါ့နာမည်အရင်ကိုဟောနာမည်အရင်ကကျမနာမည်အရင်ကတင်တင်ဝင်းပါရှင်စနေသမီးဖြစ်ပါတယ်ဟုတ်ကဲ့ဖြစ်ပါတယ်ကျမအဲ့ဒါဆိုစနေသမီးမှုလို့စိတ်ကြီးရတယ်အော်ကျမစိတ်မကြီးဘူးစိတ်ကြီးတဲ့ဆိုတာကဟောအမှတ်သားကြီးတာတို့ဘာတို့လေအဲကျမအဲ့လိုမရှိဘူးကျမကသဘောသိကောင်ပါတယ်အမှတ်တရဆိုတဲ့ဝိတုရေးတဲ့အခါမှာတော့ကျမဟာတော်တော်များများတိုက်ခိုက်ခံရတယ်လေအဲ့တော့ကျမကိုဟိုမြန်မာပြည်မှာမရေးတဲ့စာမျိုးရေးတယ်ဆိုတာမျိုးအဲ့လိုဝိုင်းပြီးတိုက်ခိုက်ကြတာရှိတယ်ဆိုတော့ဒီခေတ်အဲ့ဒီခေတ်ရဲ့ဟိုလူမှုကွန်ရက်တော့အဲ့ခေတ်ကမရှိသေးဘူးပေါ့မဂ္ဂဇင်းစာမျက်နှာတွေပေါ်မှာရေးကြတာပေါ့ဟိုအများကြီးပဲဒါပေမဲ့လည်းဟိုကိုရဲ့ဟိုကိုလုံးစရာရှိတာကိုဆက်လုပ်မယ်ကိုမားတယ်ဆိုပြင်မယ်ကိုမှတ်တယ်ဆိုဆက်လုပ်မယ်ပေါ့ဘာမှတော့ပြန်ပြီးဖြည့်ရှင်းချက်မပေးဘူးအဲ့ဒီအမြင်လေးနဲ့ပဲဆက်ပြီးနေခဲ့ရတာဆိုတော့ဒီနာမည်တလုံးဟာခုဆိုရင်နှစ်ပေါင်း30နဲ့နှစ်နှစ်နော်နှစ်ပေါင်း30ကျော်ပြီပေါ့တိဆောက်လာခဲ့ရတာအလိုလည်းကူကူတိဆောက်ခဲ့တာတော့မဟုတ်ဘူးပေါ့ခက်ကဲပေါင်းစုံနော်ဟိုအတားအဆီးပေါင်းစုံနဲ့တိဆောက်လာခဲ့တာပေါ့နောက်ဇဲတတိပေါင်းစုံလည်းပါတာပေါ့နော်နောက်လေ့လာမှုလည်းအများကြီးပါပါတယ်လင်းကလေးတွေရောမြို့သားတွေလည်းအားပေးပါတယ်မြို့သားတွေလည်းအားပေးပါတယ်နောက်ပိုင်းမှာပေါ့နော်ဒါပဲဖြစ်ဖြစ်ကျွန်မကိုအားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အဲ့လိုအပေးမှုတွေနဲ့ပဲကျမဂျူးဆိုတာဖြစ်လာခဲ့တာလေအဲ့တော့ဆက်လက်ပြီးတော့လည်းကျမဟိုကျမရင်းနှီးမှခံစားရတာလေးတွေပြောဖို့တင့်နေဆိုတဲ့ဇကားလေးတွေနောက်ပြီးတော့ရင်းနှီးမှခံစားရလို့မပြောဘဲမနေနိုင်တဲ့ဇကားလေးတွေပေါ့နော်အဲ့ဒီအမြင်လေးတွေကိုလည်းရှေ့ဆက်ပြီးဆွေးနွေးတဲ့အနေနဲ့စာလေးတွေဆက်ရေးသွားမှာပါလို့